အားလုံးပဲမင်္ဂလာပါရှင်ကပလာချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခေါက်မှာတော့စာရေးဆရာမမဆန္ဒရေးသားထားတဲ့အဖွားချင်းနှစ်ယောက်ရှိလေသည်ဆိုတဲ့ဝစ်ချစ်တိုးလေးကိုတင်ဆက်ပေးသွားပါမယ်ရှင်အဖွားချင်းနှစ်ယောက်ရှိလေသည်အခန်းတစ်ဒေါ်တင်အေးရင်သူ့အမည်ကိုဒေါ်တင်အေးရင်ဟူရင်းလင်အန်တီရင်ကမကြိုက်ချင်ရပလက်ကိုညကလေးတက်သောရင်ကုန်မှသူကတဘောကြသည်ရင်ကျဲတိမ်မွေးသည့်အတိတ်ပဲဟုသတ်မှတ်သည်မြဲဖြစ်သူပထမကျောင်းသားအောင်အောင်ကမွန်ကျွန်တော်၏အဖွားသည်ဒေါ်တီအင်းရင်ဖြစ်ပါသည်ဟုရေးလာဖို့သည်အန်ဒီရင်ယောက်ျားအငိမ့်စားအတွင်းဝင်မင်းဦးတီမောင်ကမွန်ရင်ရင်ဟုခေါ်သည်သူထက်ဆယ်နှစ်ကျော်ကျော်ငယ်သောဇနီးလေးကိုတတော်လဲချစ်ပြီးတတော်လဲအလိုလိုက်ခဲ့ပုံပေါ်သည်ယခုတော့တဦးကအသက်80ကျော်တဦးက60ကျော်ဖြစ်သည်ခုထက်တိကိုကိုရေရင်ရင်ရဲနဲ့တင်နာကြစေဆိုတော့သားသမီးတွေကတခါတရံချိတ်ပြီးပြုံးကြသည်သမီးကြီးကမြေအကြီးဆုံးဖိုးကြော်ကိုမွေးတော့အန်ဒီရင်43နှစ်သားရှိသေးသည်စပင်ကိုအမောက်ထောင်ကပြင်သစ်စတုံးထုံစေအင်ဂျီနဲ့နှုတ်ခမ်းဒီကိုအရာအသွေးတညီတဲ့ဖြစ်အောင်ဆိုစေအင်ဒိုနီးရှားပါတိတ်ကိုသမီးတွေနဲ့စင်တူဝတ်ဆဲကာလာဆိုတော့အဖွားအခေါ်ခံရမည်ကိုအတန်ငယ်စိတ်ညစ်ခဲ့သည်ဖိုးကျော်ကလည်းသူ့အဖိုးကိုအတူယူကဖွားရီကိုအဖွားဟုမခေါ်ဘဲရင်ရင်ဟုလိုက်ခေါ်တော့အန်ဒီရင်အကြိုက်ကြသွားသည်ဟဲ့ဘာရင်ရင်လဲဖွဖွားလို့ခေါ်ဟုတ်တမတ်ကတင်တော့ခေါ်ပါစီကွယ်စုမနေပါနဲ့ကလေးကိုအလကားစိတ်ညစ်အောင်ဟုတ်ကာစီပြောခဲ့ရသေးသည်အခုတော့လေမြေအလုံးကရင်ရင်ဟုသာခေါ်ကြတော့သည်မင်းတို့ဘွားရရင်ကတိတ်တော်တာအဖိုးကဘာမှမသိဘူးကရှာလို့ရရင်သူ့လက်ထဲအလိုက်တာပဲဒီအိမ်တွေမြေတွေဝယ်တာသူ့အစီအမံကြီးပဲဦးတင်းမောင်ကချီးမွမ်းတတ်သည်ချီးမွမ်းလောက်အောင်လဲအန်ဒီရင်ကအမျှော်မြင်ကြည့်သည်ဟုဆိုရမည်ဦးတင်းမောင်နဲ့အတူနေတကာလှဲ့ပြီးပြောင်းနေရစဉ်ကငွေပေါ်လင်းပေါ်သလိုရွှေတင်းကားတပြားပြီးတပြားဝယ်ပြီးစုခဲ့လေသည်မင်းကတော့အချင်းချင်းကပင်ဒေါ်ရွှေစုဆိုပြီးအမြည်ပြောင်းပေးခဲ့ကြသည်ဟုဆိုသည်ရန်ကုန်ရောက်တော့နေရာကောင်းကောင်းတွင်မြေကွက်ကြကြတကွက်ကိုအပြည့်အလွှာရှာသည်အင်းလျာလန်းထဲမှမြေကိုဈေးမစစ်ပဲဝယ်သည်ကိုကိုရေဒီနေရာတွေကတိတ်တနာနောင်ကျရင်ဈေးကောင်းမှာဟုပြောခဲ့သောစကားကိုဦးတင်မောင်ယခုတည်ကြားရောင်သေးသည်လွန်ခဲ့သောနှစ်ပေါင်း30ခန်းကဆိုတော့အိမ်ဈေးမြေဈေးကမကြည့်သေးအိမ်ဆောက်ပစ္စည်းကလည်းပေါ်သည်ထို့ကြောင့်ခြံဝင်းကြက်ကြက်ဒုထည်ကြီးကြီးမျက်နှာကျမြင့်မြင့်နဲ့အိမ်တလုံးကိုပိုင်ခဲ့သည်အန်ဒီရင်စုထားသောရွှေတင်းကားများလည်းအတော်လေးယော့သွားသည်ဟုဆိုသည်အိမ်တလုံးပိုင်ပြီးတော့လဲအန်ဒီရင်ကအေးအေးဆဲဆဲမနေပင်ဟိုဆက်ဆက်ဒီဆက်ဆက်နဲ့စုံစမ်းကကိုကိုရေတက္ကသိုလ်ရေးတာလန်းနာမှာမြေလေးတစ်ကွက်တွေ့ထားတယ်ရင်းရလိုချင်လိုက်တာဟိုရွက်၎င်းစေနကကခဲသားကိုကိုရဲ့တိတ်တနာရင်ရင်ယူလိုက်မယ်နော်ဟူရွက်၎င်းမကြာခဏပြောတတ်သည်ဦးတင်မောင်ကဆေးတန်ကြီးခဲရင်ရင်ရင်လိုချင်ရင်ယူလိုက်လေဟုပြောလိုက်ရုံသာဖြစ်သည်ကြာနာကိုအန်ဒီရင်ကကြည့်ရဆောင်ရွက်သွားလေသည်ကိုကိုရဲ့ဒီနကကတော့မျက်နေပြီကွယ်ထုတ်လိုက်တော့မယ်နော်ဟုဆိုလာတော့ရောသူကဘာလို့ရမြင်နေစေးတံထဲမှပြများကိုတတောက်တောက်ခောက်ကြရင်ရင်ရင်တဘောဟုပြောလိုက်ရုံသာဖြစ်သည်ဒီလိုနှစ်ပင်မြေတကွက်မှနှစ်ကွက်သုံးကွက်အိမ်တလုံးမှနှလုံးသုံးလုံးပိုင်လာခဲ့သည်အိမ်ဈေးမြေဈေးတွေတက်လာတော့အန်ဒီရင်ဒီထိုင်နေလျက်မှတသိန်းပြီးတသိန်းတိုးကချမ်းသာလာတော့သည်ခက်တာကသားသမီးတွေပဲကိုကိုရဲ့အဖေမေရှာထားသမျှအမြိုင်တိုင်းထိုင်စားဖို့ပဲတက်ကြတာသူတို့ဟာသူတို့အကွက်မြင့်မြင့်နဲ့မကြမ်းတက်မရှာတတ်ကြဘူးအန်ဒီရင်ကအားမလို့အားမရပြောတတ်သည်အန်ဒီရင်အားမရလဲမရစရာပင်သားနှစ်ယောက်သမီးနှစ်ယောက်မွေးထားရာအငယ်ဆုံးမလေးမတပါကြံသုံးယောက်ကသူတို့အဖေနှစ်အတော်သူသည်အကောင်းကြိုက်တတ်ကြတော့လဲအကောင်းရအောင်ပင်ပင်ပန်းပန်းစူးစမ်းရမည်ဆိုရင်တော့အပင်ပန်းမခံတော့ရာသက်သမျှမကောင်းတကောင်းနဲ့ခြေနဲ့တက်ကြသည့်လူစားမျိုးများဖြစ်လေသည်အငယ်မတယောက်ကတော့အန်တီရင်လိုပင်ရောင်းဟဲဝဲဟဲတွက်ဟဲချက်ဟဲနဲ့တွတ်တွတ်လက်လက်ရှိလေသည်
เนี่ยเว้ยเองชอบไปเปลี่ยนยาหน้าแต่ก็ได้แบบมามีหูเปลี่ยวดีโดดต่อเลยลงงานจะบอกอย่าไปอยากกันอารมณ์ยิ่งส่วนเดียวตีก็สาเหตุตัวตัวต้นตัวเราดีเท่าเปลี่ยนอันดีเย็นโลเนี่ยน่าเลยไม่ชอบเปลี่ยวเลยไม่ชอบจริงทำยังยาสุยาเลยตัวมีเอ๋นับไปไม่เปลี่ยนแต่มาเหยียบไปสัตว์มากระซาบีโฮอปอส่งที่ไปอย่างบ้างไปเดินหน้ากูไปช่วยเดินหน้ากูช่วยโฮอันดียิ่งก็เต็มเต็มไปดี โจดอตมีกาทางกันนั่งกูเลยลูกจีอยากกันนั่งกูเลยไม่สนใจเนี่ยอากงลุงไอเด็ดแท้จริงหรอลงงานก็ไม่ชอบเวลาไปแต่มีจีก้าบอกกับเราพี่ดีปอบอมยามยามไม่ชิดอะไรเต้นเต้นเอาหนีไหนดีต่างเอกาเราเบื่ออยากไปในงานจ้าเต็มอะไรใครต้องการกางหัวจนจุยยังแค่ดีมีเวลาไปได้เวลาไม่ได้จะมาอุบยา ก็มาที่เราเสียคันบีซีว่าชาสามลูบาบูฮูเปลี่ยดีอาโซย่าเราเลยมาเล่าเช่นเดียบเซว่าเป็นสิ่งมีส่งก็อาจารย์เวลาดีตัวเด็กเช่นอปองเดินตัดต่อเมียกาเซียวเวนเอสุรออดอลิตรัชกายดีฮูโซยามีโจดอันดีเยี่ยมเจเน่ที่กางเต็มอดาไลตัวเลยยักคู่โซไต่สาวนายเราเบบีคู่รองาตอลงเค ไปกินเช้าวันพีสุภาพก็สิ่งเหล่านี้เป็นปีนี้ดีแต่สาวโบขยี้กับอดอจีเว็บเดดีไอ้นามชื่อดีรอเลยงวยกูสุยากังมาไม่อยากกังมาไม่ติดเดชอ่ะแค่ก็แค่สงการอ่ะจีกังไหมอันนี้อาเมียสงการอ่ะตาจีพี่ดีอาดีอาจารย์เนี่ยสิบวัยอันนี้เลยลงวันชีบ อภิเวงเวมชีดอทานารินและท่านยมโมโลบีเจนันนี่ต่ออาการพี่ดีโจดอลูกาตามหันดีการกลิ่นการอาการตาบีจะเป็นพี่โกโกลามยาจ่าเอาลิลายตัวยาอายุแค่ยาดีในงานจ้างเวสุราอภูตันเนาะจะจะจะเล่าอันนี้ยังก็จะพอพามาดีช่วยมากกว่าเลยเฮ้ปิกากะคงก็ต้องเสียกันน้องไม่เปียร่า แม่ก้าก็ต้องอยากกันน้องเสียสักกว่าเนาะนี่อยากจะกูอติชาสายเบียวโอ้โหมาอยากดีดีตัวต่อช่วยมากะก็ก็ลินซาเวมาเรามามีเยอะหูพยองสิสิเนี่ยเบียวดีทำยูกาสุระที่มาเวสินันนำเขาบูกูตัวเรามาเวลานายนะอเมริกันดอลลาร์ลีเท่าชายสุระนี่มาเวเนสุต้องต้องคุยเราสิ่งเขาละก้ากังกังลิซิยาเอามามีก็พยายามอย่างลุลี หูตาจีก็สายบีเส้นเจกังก็เวชาลาดีก็ลินซาเร่เปเปอร์ลีก็รู้ไฮไลท์ดูก็ดอลลาร์นัดทางจอดาเปียดีอ่ะคนจ้ารู้ชาวทางเราไปสามยาดีแต่เปย์ยี่เป็นพี่ต่อเลยเป้าซีก็นัดเต็งชาวต่างนัดเต็งเสียต่างเราสิดีเนี่ยลินซาจีก็ไฮไลท์ก็นัดซีสาเปียเลยอ่ะคนจ้ารู้แต่เต็งเราสามยาดีเก๋เอร่าจีก็สิ่งนี้รอยอ่ะพาลงมาเลย เอร่ากูจะแต่คลิปอะไรสาวแต่ยังกงอ่ะเอริโลลงมาตัวเจ้าก็ต้องมาบอกตายเองอันนี้ยังก็เอริโลพี่รอตายเอาช่วยมาบางไงนี่จ้าดีน้องนี่จ้ารอตายจีก็จะเปลี่ยนเปลี่ยนนี่ลาพี่ดีป้ามีก็ต้องได้เนี่ยลาเวนี่ดีเดอากาศคงจะเต็มจอกูเลยเป็นสามล้อยังต้องนั่งคุยกูต้องได้คุยยามีสุรอเสียสามยันเนี่ยพี่โมตัวจักรเกนี่ตัวอดอจีนันนี่ดี ทีมหาตากาหันน้องตลาดจะมาเยี่ยมลามาพาลูกหลานี่ยาละเลยกาเซริกาตาออกมาตายพี่สิยังมาพี่สิโกกายังมาล้อซะมาเน่มามิสกานัดห้องซะมาอันนี้ยังก็เปลี่ยวรอตาจีกาตีบีมจีเลยมามีลูกด่านเนี่ยเป็นเซริเปียนจ้าตัวรอแค่เม่ที่ลูกด่านมีอะไรอยู่ทุกข้าหูแต่ยี่เดียวอยู่ลงในเดดีฮออะคือรอกายังลาบี ยันนี่เราอาตาจีอยากช่วยมาบ้างวันตาอายาเอี่ยงลาจ้าดีมามีเอ๋คนนั้นเป็นเนี่ยบีเด้เก๋ลงแค่ตัวตลาดกาเลี้ยงแควสุดอกาดียาคู่คนนั้นเป็นเพียงเนี่ยบีเนี่ยยันถ่ายยันนั้นเป็นแควทายาเช่นเพียดีตัวรบยอดตัวบ้ามีก็ต้องเป็นแควในตาจางมีเลยอเมริเล่ด้วยมีอย่างนี้เด็กเสียสิ่งอะไรได้เอริลูด้าส่วนยังอารมณ์นั่งลอยกับท่า ตัวเรือเล็กแต่มาเป้อันนี้ยังไงยิ่งไปก็พิทามีดีเสือเรือตะลิมีหูมีอมันมีต่อเลยที่เล่าดังของเป้าบีตะลิมีหูมาเทมันมีแค่จี
Mami gale, they ling us a chandani yatane, nothing well on nayo, papitile. Tanga ga sele pwaye, cup of bog wimpyoro, and yen say so di. Tare the miri a gongongo tame be sudi. Nothing quam of yone, nata quera, and nama can kello, nino di lo chandani da he, diella. He, nothing well soda, nering willa. And yen say so role, da the miri yen doa jadi. Eh, nothing quay soda, penny bam lay. Sout dying ain't long today. The mean egg are doody. She bound you beauty, I go net set on a chain now, the lago hat on. Hey, maso, hey. The meaty got doody. Senega digit or bayachi, the air. Tree ma got doy lady. A can net, door eating. Amazing us, some at a Yago a dolom yan las in grega. Bega kakane, jim yan itoza, pipim yam yam matalibi. Lampa to yam ye gaysa boba do kam yamabi. Lamma bonsa nea do pilido, do amigo, do agent lo ye ye. Do agent lo ye ye, do ga bam yamadiji. Biatana lemishi. Lay low like gossai, tangue line, do ha duro a taza ni dabi. Do dole canso chin no gopo mount deo. Yapa doing pala yayin boti ladi. Lega machi, noaga machi. Say onga way nemo, say on a toa landry, sound pacate mabi at the gong dadi. Gobo mouse no a tiganga, the sangane. A ti maga satone, a nga maga sanane she be pity. A meeting a gopsa yin, paya yin, doma be sanate chindole, my pito. Dad mi miaga a ta ta do mi da su mialo, no da be si ba shatin daddy. Pawe pipi, joma tato bosham y tenue, amigo busa daddy. Dika, dadamiri sanago layobi, joma tola kedima. Yango shwemura digo, dodo ti yaldi etipidi. Yango ni yang nini do, go san shwedo lamp yamone. Bala don nagakaligo janga, dead alone todi. Dilo nibi, jujo yakwadu, midasu to sudo la lady. Yango yao sa garo, ta amidui, ten yi len yin ni, josa ban sa lo jadi. Ame jinga o de, mi po, a lo jang we lo. Ta jiga sekane, the mi jiga bebjo yang. The ming ega pia di se yang ni, nyan yang san san shi jalady. Akuro ame jinga a te ji baby. A te chow se jo la bi so ro, a jinonga lo, bim bim bam bam alo nido. Tare the miri jibianole, the imagigo juitanai do the yam yamishite. Taji songa zide ma, baby baute, latine, a nao jadi. Kaledio yaro, bemanti who a jam yaga, a tausa peladi. Mema go jaihe, nehe lo da lalidi. Mema kamya, dunim ye to yalidi. Amazinga taji go kobi. Memele, dumya datami utabi, manisabane gue who bureau. Taji gang any. Sing ye day, Mia. Then all let be me, my love, dabe. Do let be me, mamma shallabe. Tabby me di boago, madana boo. Dine malona ye, manepianga me boahu, pure lady. Dido a me jelle. Massima sima bioane que. Me ya pojaro, pega toladle. Eri ya pogo suba lahu, pure yaro di. Taji gango de bien bien coca. Amega geno a yet out of yora. Eri basanga geno a yamadale, jampango no mabe hoop your lady. Amazing that bein chayonda, she doddy. The me a tima garo, yang chow say, own zai niadi. Own zai so the aganga, bound and do go bound, bait and do go bay. Maho dio, ho dio, lo yeddy do so raw. A saw buying a dot town label yaddy. The me lay bein re, she swedzo lella clay go bein nila yaddy. Kalinio yaro, old giant boy, Pauladi. Sako lago gamali dione, the dreadway piladi. Name bien nene shido, the kula ma, mi danzi nile, yo yo ya ya piladi. The nero old giant a yabo mupi, a pan kayadi. The mezi kamya, dongongo de ye ye pi, hobie di bi bi ya shadi. Dugo bo ma, bian bian lelekli, miale gondadi. Done be old giant bian loladi. Wanda aya joni do the misi pialadi. Do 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 diao tem ho dobi.
တခုလမမိတန်းကြီးကိုပါလက်ဆွဲခေါ်လာခဲ့သည်။တမီးကြီးကအုံးကြိုင်ကိုဆဲသည်။မိတန်းကြီးနှင့်တက်ကြပုတ်ကြသည်။သားသမီးတွေကငိုကြသည်။နောက်တနေ့ကျတော့တမီးအကြီးမသည်သားသမီးနှစ်ယောက်ကိုလက်ဆွဲပြီးအမေချင်းစီပြန်ရောက်လာလေသည်။အငယ်မကလည်းအိမ်ထောင်ပြုချင်နေပြီ။သို့တော်လည်းအကိုနှင့်အမတို့၏အိမ်ထောင်ရေးကိုကြည့်ပြီးလမ်းနေဟန်ရှိသည်။သူကဆာလာကတွင်နေစားအလုပ်သမားဖြစ်သည်။အုပ်ရွက်သေးရွက်မဆလာရွက်နှင့်ပင်ပန်းရှာသည်သူကြိုက်တော့ကောင်လေးကလည်းသူ့လိုပင်နေစားဆိုတော့သူတို့ချစ်ခီးသည်ရှေ့မတိုးတာပဲလမ်းတစ်ဝက်တွင်ဤပြီးအိုင်နေသည်မအီရွက်မအာရွက်မဖြစ်သူတို့ဝင်ငွေက6ချက်ခွဲထက်မပေါ်ချင်းဒီတော့လည်းအမေချင်းခမညာအလုံးမလုံးပဲထမေးစားရမဖြစ်နိုင်တော့ပေဒူးစစ်တွေကအထိုင်အထရင်မခံနိုင်အောင်နာလွန်းတော့တတက်တတာထိုင်ရင်လုံးရတော့အလုတ်ကိုရွေရသည်စေအသွားလူဆောင်ရာလမ်းချိုးကလေးတွင်မိဖို့လေးချပြီးအစာပလာစလုံးတွင်ခွက်တွေအနားမှစီချကာခေါက်မုံလုံရောင်းသည်မီးရှင်ဟတ်သည်ဖြင့်ပူလှတော်လဲအုပ်တည်ရတာထက်တော်တတလေသည်မုံနှစ်ကောင်းကောင်းထန်းလျက်ရေကောင်းကောင်းအုံသီးမုံလေးပါများများထဲတော့အမေကြီးခေါက်မုံကောင်းသည်ဟုနာမည်ထွက်တော်လဲအမျက်တိတ်မကြံပင်သားမီးနှစ်ယောက်ပေါင်း15ကျပ်ဝင်ငွေနှင့်စားရတော့ဖြစ်နေသားပင်အခုတော့အကြီးမကခလေးနှစ်ကောင်ဆွဲပြီးရောက်လာပြီ။ဗစက်သုံးပေါက်တိုးလာပြီဖြစ်သည်။ဝင်ငွေတိုးအောင်ပဲလိုချင်ရမည်နည်း။ဒိန်ဒလေးနှစ်ပူးနေသောအကြီးမကခေါင်းမိုလေးတစ်ခုကိုပင်ကျွမ်းလိုကျွမ်း၊တူးလိုတူးနှင့်အဖြစ်ရှိအောင်မလုပ်တဲ့။အငယ်မနှစ်လိုက်ပြီးအုပ်တယ်ပြန်တော့လေကိုရီလက်တွေနာလာကနောက်နေ့ကျမလုပ်နိုင်တော့ပင်။ဘူးသီးကြော်ရောင်းပြန်တော့လေ။စီဘူးအိုးတဲ့ဘူးသီးအထက်တွေသူ့ယောက်ျားအုံးကြိုင်ကိုမယံညံတဲ့အတူလှမ်းမြင်လိုက်ရ၍စိတ်တွေရောက်ရက်ခတ်သွားသည်ကင်ထားသောဘူးသီးကိုစီဘူးအိုးထဲလွှတ်မချဘဲလက်ကိုပါရောပြီးစီဘူးထဲနှိချလိုက်မိသည်စီဘူးလောင်ကရောင်ပြီးဖောင်းကားနေသောလက်ကိုမနှဲကြီးစေးကူနေရသည်ဒီလင်တာယူမကိုတော့ဘာမှခိုင်းလို့မရတော့ပါဘူးခိုင်းသမျှနောက်ကနေစေးလိုက်ကူနေရရင်တော့ကျုပ်တို့ရဲ့ထမင်းရင်တော့တောင်းနိုင်တော့မှာမဟုတ်ဘူးမြောင်းဖို့ရင်ခတ်တော့ပြီးဘိုင်းမောက်နေရလိမ့်မယ်အမေချင်းကအသေးနှလုံးဟတ်တက်ကွဲပြီးနေတော့သမီးကိုမတနာနိုင်ချင်းတချင်းများဆိုတက်လင်းလက်ဖက်ရည်ဆိုင်တွင်ကြားနေရတော့တချင်းလိုအသေးနှလုံးဆိုတာအစာအိမ်တစ်ခုလောက်အရေးမကြီးတာအမှန်ပဲဟုဟစ်လိုက်ချင်းသေးသည်တို့တော့မြေးကလေးနှစ်ကောင်ကိုတကယ်တနာမိသည်ကိုကျွေးမှစားရပြီးကိုစင်မှဝေးရမည်ကလေးများကိုမပစ်ပယ်နိုင်ကိုကလျှော့စားပြီးကြွေရသည်ငားရောင်းရရင်ကောင်းမလားမသိပါဘူးအေးအမေကျင်ကြံမိကြံရကြံသည်အသက်ရှင်ပြီးရက်တည်နိုင်ရန်ထမင်းဝဝစားနိုင်ရန်လိုအပ်သည်ဝဝစားနိုင်ဖို့ဝင်ွယ်တိုးဖို့လည်းလိုသေးသည်အမေကလည်းကိုကျွမ်းကျင်တာလည်းမဟုတ်ပဲနဲ့ပြီးတော့အာကုတော်အလုပ်ကြီးတမီးငယ်ကတားသည်ပြောမဲ့တာပြောရတော့လေအမေကျင်ကိုယ်တိုင်လှုပ်ရမှခက်ကြကြပင်ကုတော်ရေအာကုတော်ရေဘေးဖက်ထားအောင်ကိုမကျွမ်းကျင်သည်ကိုတွားလို့ပြီးအရင်ပြုတ်လင်ဘာမှမလုပ်တဲ့နေပြန်တိုးအကျွေးတန်နေရတွင်ဆုံးဆုံးမြုပ်ပြီးဟီးချငိုရမည်ကိန်းဖြစ်သည်ကိုကအုပ်တဲတက်ခေါင်းမော့လုတ်တဲ့ယုံသားရှိသည်တမီးကြီးကကျမလက်ကအနာတတရင်အဝတ်ငါလျှော်ပါမယ်အမေရဲ့ဟုပြောဖို့ရလာပြီဖြစ်သည်အေးကြံစားပါအောင်အေးရဲ့ညီသားလည်းကြောင်းမထားရသေးဘူးမဟုတ်လားမြေးအကြီးက၅နှစ်ပြည့်သွားပြီဖြစ်တော့လေကြောင်းမထားရသေးသည်ကိုအမေချင်းစိတ်မကောင်းတို့တော့တနေ့တနေ့လူ၅ယောက်စားဖို့ပင်အနိုင်နိုင်ရုံးကန်နေရတော့စားအုပ်ဖို့ခဲတံဖို့တွေကိုခေါင်းထဲမထည့်နိုင်ချေအဖေဆိုသည့်အကောင်ကလည်းခလေးတွေကိုငှဲ့ဆောင်ရွက်ပေးမကြည့်သည်ကတော့စိတ်နာစရာကောင်းလာသည်ငါတနေ့ကို10ပြား15ပြားစုသွားမယ်တလ3ချက်တနေ့ဆိုရင်36ချက်ဒါဆိုရင်သူငယ်နှန်းစာအုပ်ဖို့လောက်တော့ရကောင်းပါရဲ့အမေချင်းကတွေးသည်ဖြာအောက်ကိုဆက်ပြားစစ်တစင်နှိမ့်စင်ထဲသည်ဒါတော့မှန်မှန်ထဲ့နိုင်သည်မဟုတ်စံဖိုးကမပြေလိုက်စီဖိုးကမပြေလိုက်နှင့်မို့တမတ်ဆငါမှုဆပြန်ပြန်ပြီးယူရလေသည်ထဲ့သည့်နေ့တွင်ထဲ့လိုက်ယူသည့်နေ့တွင်ယူလိုက်နှင့်ရှေ့သို့နောက်ဆုတ်ခြိတက်လာရသည်မနေ့ကတော့မှတ်မှတ်ရရရေတွက်ခြင်းမိသည်ဆက်ပြားစစ်24စစ်ရှိသည်နောက်ထပ်ဆယ်ပြားထည့်လိုက်သည်စွစုပေါင်းနှစ်ချက်ခွဲအမေချင်းခက်ပြုံပြုံတွေ့သည်ဘယ်ဆိုးလို့လဲဟဲ့
ngāma ngwe bō ngwe shā nā cā kwe rāng shīne bībē. E mā tā rī bō bō āng gō lā shā nē mī dī. Pia āo gā ngwe nā cā kwe gō a sā rī tō lā āng lō bē bā hū tāng bā yāng pī dī. Nō lā rā kū hā gō yā yā dē dī. Hō tō. Dī nī rā pia āo dī bā mā mā shī rā jī. Bō bō āng mā mā bē bō bō bīāng mā sā tā chē bī tī nī. Ame jīng gā bīu bīu bīā bīā pī pia tā cā gō lā shā dī. Madui. Udo la dware papa, niki no nga. Nyeji lega biodi. Ta ji gong bian la bi, pia go lan yue sha yu dwa di ma zain de babi. Di eme oji ma, go to mingo sha sa ne yara. Kuti di gong nga, dani lo ne lo ma, dama nga mu lao dao tau pan po me yare bi. Ame chui ne sa go, tau sa po la la nai di de. Ame jīn dābīr dāo dāo bīo gā mīyā yī jā dī. Awe zī gu pia lān tō mē gāng. Ngā bā sāng gu sā tāo yīn a bīn sī pia bā zī dō. Ame jīn gā nē nye yīn jīn zē dī. Tāmī jī gā mīyā nē dī. Tāmī ngē gā ngē nē dī. Tūrū a gu jī gu tūrū mā jīn nā tō lē bā mā mā bīo yī. Lē mīyā mīyā nē yāi tā bōk tā lō tā tō jāo pia dī. Bē lā bā tō lē ame. Nā jā kwe wā ē. Taito ma miya ba wu. Ame jing gao wan ban tane piyo di. Na cha kwe su le na cha kwe po, pe ne ba mle. San wai yin no si le bu ya ma. A chi ma ga dwe di. Chato ni wai yin a say da. Tami ye ga dwe di. Na miya wai yin ngā cha tang ya ma. Ngā ru ta dwe diyao da cha si sa lu ya le. Nye kale re ga dwe ni di. Hoke ba shi. Diniyali ma be, saai siya ma masana yi da ta re. Apo aji ne yao shi le di so re wichito le, bi song no dawa bi shi, na sen be de atuwa chisu te ma re.